ယုံကြည်သူတမချံအနာဖွင့်ချံရှင်မာကုခုဝင်ချံအခန်းကြီး15ဒါအေကလွတ်တော်မှတ်မင်းများရှိပြီးနနက်စောစောစစ်စစ်စစ်စီချင်းခန်းကြီး15ခန်းငယ်1အငယ်1ညတကောင်ရန်နေအစည်းအဝေးပြုလုပ်ခြင်းတရားမဝင်သဖြင့်တရားဝင်ရောင်းနနက်ခင်၌ယုံတိုင်းစစ်စင်ရန်ပြုခြင်းဖြစ်နိုင်သည်ထို့ကြောင့်ယောမအစိုးရလက်အောက်ခံပါလက်စတိုင်းဒေသဘီရင်ခံပြည်လက်မင်းတန်သို့ခေါ်ဆောင်ခြင်းဖြစ်သည်နာကြီးပြည်လက်မင်းရှေရောက်သခင်ယေရှုခန်းကြီး15ခန်းငယ်1မှ5အငယ်နဲ့ဘာသာရေးကောင်းဆောင်များကသခင်ယေရှုဟာစစ်စင်မြင်မြင်ခဲ့ကြပြီးအပြစ်တင်ခဲ့ကြသည်ယခုနယ်ဘက်တရားရုံးသို့ဆွဲချက်တင်ကြသည်နယ်ဘက်တရားရုံးတွင်အဆင့်30ရှိသည်ပထမဦးစွာဖိလက်မင်ထို့နောက်ဟေရုဘုရင်ထို့နောက်တွင်ပိလက်မင်တန်တဖန်ပြန်ရောက်ရသည်ဖိလက်မင်ကသခင်ယေရှုဟာယူဒဘုရင်ဟုတ်ပါသလားဟုမေးသည်အကယ်၍ဟုတ်မှန်သည်ဟုဆိုလေကဲသာဘုရင်ဟာပုံကံထောင်လားသူအဖြစ်ဆွဲချက်တင်ရမည်အငယ်3မှ5ရှစ်ပေါ်အကြည့်သည်ယေရှုဟာတခုမှနှင့်တခုနှင့်ရောဆွဲချက်များစွာတင်သည်သခင်ယေရှုဟာဆွဲချက်များတခုမှခုန်တုံမပြန်ပိလက်မင်းကလည်းအပြစ်ရှာမတွေ့ထို့ကြောင့်ဆွဲချက်များကိုအဖဲကြောင့်မချေပသနည်းဟုပိလက်မင်းကထပ်မင်သည်သခင်ယေရှုကတခုမှပြန်မပြေတင်းနှုတ်နှုံချသောမင်းကိုမျိုးသည်ဖြစ်ကြားစရာမလိုကြောင်းရင်ကုန်နှုတ်ဆက်ခြင်းဖြစ်ပြသသည်အမင်းနွားကြောင့်သာအဖြစ်ဖျားလောင်းဖြစ်ပေတကူတောင်းဝင်ဘူးယေရှုလာဘာရဘာလာခန်းကြီး15ခန်းငယ်6မှ15အငယ်6မှာရှင်ယောမအဆိုရသည်ပတ္တခါပွဲတော်အထိမ်းအမှတ်ဖြစ်အချင်းသားတဦးလွတ်ပေးသည့်ထုံစံရှိသည်ထိုချိန်တွင်အချင်းနောက်တဲ၌ရာဇဝင်လူစုဘာယဘလည်းရှိသည်လူတတ်မှုနှင့်နိုင်ငံတော်ပုံကံမှုကျူးလွန်သူဖြစ်သည်ဖိလက်မင်းကလွတ်ငင်ချမ်းသာခွင့်ဖြင့်ယေရှုအားလွတ်မည်အကြောင်းပြောပြရာပိသက်ကယေရှုကိုမလွတ်ပဲဘာယဘကိုလွတ်ပေးရန်တောင်းဆိုကြသည်ကဲတာပင်ရာအမှန်တကယ်ပုံကံသူမှမိသူဖြစ်သည်နှင့်ယေရှုလားဘာယဘလားရှစ်ပွားဟိတ်ကြည့်သည်ဆင်ခြင်တုံတရားကင်းမဲ့လည်းအကြံပတ်ဆက်သူဖြစ်သည်သို့တော်အဖြစ်ဆိုသည်မှာထိုကဲ့သို့ဖြစ်တတ်ပါသည်အမှန်မှယေဘုယျမှာထယေရှုဟာလူများကယုံကြည်ကြည်ညိုသည်ကိုမနာလိုခြင်းဖြစ်သည်အငယ်9မှ14ဖိလက်မင်းကသင်တို့ယူဒဘုရင်ကိုလွတ်ငင်ချမ်းသာကိုမပေးခြင်းဘူးလားဟုမေးသောအခါပရိသတ်ကြီးကမလွတ်ခြင်းဘူးလောဝါကားတိုင်းတွင်တတ်လိုက်ပါဟုဆိုတော်လဲပရိသတ်များသည်ဘီလူသရေစီးသည့်ပမာလောဝါကားတိုင်းတွင်တတ်ပါဟုသာဆန္ဒပြကြသည်အငယ်15ဖိလက်မင်းသည်လည်းပရိသတ်ကိုမဆန့်ကျင်ရသည့်ဖြစ်ဘာရဘကိုလွတ်ငင်ချမ်းသာကိုပေးလိုက်သည်သခင်ယေရှုဟာလောဝါကားတိုင်းတွင်တတ်ရစစ်သားများလက်ထဲသို့အပ်လိုက်သည်တရားစီရင်သည့်အမှုမံကံမှုမရှိကြောင်းအထင်ရှားတွေ့ရမည်ရွေးနုတ်ကတင်ခြင်းတရားလည်းထိုတိုင်းဖြစ်သည်အပြစ်မရှိသူသည်အသေးခံ၍အပြစ်သားသည်အပြစ်မှလွတ်ငင်ချမ်းသာခွင့်ရရှိသွားသည်။ဆလိစစ်သားများကစော်ကားကြခြင်းခန်း15ခန်းငယ်16မှ23အငယ်16မှ19စစ်သားများသည်သခင်ယေရှုအားအိမ်တော်ဝင်းသို့ခေါ်ဆောင်သွားသည်စစ်သားများဆုယုံပြစ်စင်ပြီးသောအခါယူရပင်ဟုပြောင်းလောင်တယောကြသည်ဖျားသားတော်ဟုနိမောင်းသောဝိယုံစင်မြဲစေကြသည်ဆုရတရဖူစောင်းမေးကြသည်ယူရပင်တတ်တော်ရာကျော်ရှိပါစေဟုနောက်နောက်ပြောင်းပြောင်းတယောကြသည်ကောင်းတော်ကိုကျူးလွန်ပြည့်ရိုက်နှက်ကြသည်မျက်နာတော်ကိုတထွေးပြည့်ထွေးကြသည်ဘုရင်တကာတို့၏ဘုရင်သခင်တကာတို့၏သခင်ကိုသူတို့အားဒူးထောက်အမျက်ခံခိုင်းကြသည်အငယ်20မှ23နိမောင်းသောအုပ်ဘက်ကိုတဖန်ပြန်ချုပ်ကိုင်းပြီးအုပ်တော်ကိုပြန်ချုပ်ကာလှဝါကားတိုင်းကိုထန်းခိုင်းသည်ကူရီနှင့်မြောက်အာဖရိကတော်သားရှီမွန်ဆိုသူကလန်ခုလက်တွေတွေ့ရကားတိုင်းကိုထန်းကူခိုင်းသည်ထို့သူသည်လူမဲဖြစ်တော်လဲအာဖရိကယူရနယ်ဖွားဖြစ်ဟန်တို့သည်သူတွင်အာလက်စထရူနှင့်ယူဖုသောသားနှစ်ယောက်ရှိသည်။ယုံကြည်သူများဖြစ်ပြီးယူဖုအကြောင်းကိုယောခန်ကြီး16ခန်းငယ်13တွင်တွေ့ရသည်။ခရစ်တော်၏လက်ဝါးကားတိုင်းထမ်းပုံကိုစင်ကျင်ချင်းဖြင့်တပည့်တော်များအတွက်မိသည့်သင်ခန်းစာပေးပါသည်။ဒါတွင်လက်ဝါးကားတိုင်းတွင်တက်ကြခြင်းခန်းကြီး15ခန်းငယ်22မှ32ဖျားသခင်ဝိညာဉ်တော်ကကားတိုင်းတင်ခြင်းအားကြောက်ရွံ့ခြင်းမရှိရန်ရင်ဆိုင်ဖော်ပြသည်။ဤဆုံးစွန်သောရက်ဆက်မှုမှလွတ်မြောက်ရန်မတုံ့လောက်ပါ။လက်ဝါးကားတိုင်းတင်သောနေရာအတိအကျကိုယခုချိန်ထိမသိရပါခွတ်တော်လိန်လောင်းရသင်္ကန်းကူသည်မြို့အတွင်းမှရှိနေသောကြောင့်မြို့ရုပ်ပြမောက်မှဖြစ်သည်ဟုဆရာသည်နောက်တစ်ချက်မှဂေါတုံကရာနီဂုံသည်မြို့ရုပ်၏မြောက်ဘက်၌ရှိ၍ပန်းချံသေးသားဖြစ်သည်အငယ်22ဂေါလာဂေါတာဟုသောစကားသည်အာရုံဘတ်တော်ကားဖြစ်၍ဥပေါင်းကိုအယုတ်အနှံ့ရသည်ကရာနီသည်လက်တင်စကားဖြစ်သည်ထိုရက်ဒေသသည်ရာဇဝင်သားများတရားမိအယက်ဖြစ်သည်အယုတ်ကုန်များပေါ်များသောကြောင့်ထိုတို့မဲ့ခေါ်ကြဟန်သူသည်အငယ်23စစ်သားများကမှုရန်နှင့်ရောစက်ထားသောသပြည့်ရင်ကိုကိုရောအားတိုက်ကြသည်ကိုရောအားမူရင်းအသည့်တရားကင်းလွတ်စေရဖြစ်သည်လူသားများ၏အပြစ်များကိုတည်ဆောင်လာသောလူသားတော်သည်တတိလက်လွတ်ခြင်းအလင်းမရှိထိုတိုက်ကြွသောအရေးကိုလုံးဝမတော့အငယ်24စစ်သားများသည်ကိုရော၏ဝိယုံကိုအပြော်မဲနိုင်ကြသည်ဝိယုံကိုတင်းသွားခြင်းဖြင့်ကိုရော၏ပိုင်ဆိုင်သမျှအရာခတ်သိမ်းကုန်ဆုံးသည်အငယ်25မှ28ကိုရောအားကားတိုင်းပေါ်တွင်တင်သည့်အချိန်နှင့်နနက်9နာရီဖြစ်သည်ကားတိုင်းထိပ်တွင်ယူရများ၏ဘရင်ဟူ၏ဆိုင်းမုတ်ချိတ်ထားသည်ဤကျမ်းနှင့်မပါရှိပါကိုရော၏တပတ်တစ်ချက်တွင်ဓာပြတယောက်စီကတ်တိုင်း၌တင်ထားသည်ထိုကြောင့်ဟေရှာယကမတရားသောသူတို့နှင့်ရေတွက်ဝင်ခြင်းသို့ရောက်သည်ဟေရှာခန်းကြီး53ခန်းငယ်12ကိုပရောဖက်ပြုထားသည်
အငယ်29မှ30သခင်ယေရှုကိုလမ်းသွားလမ်းလာများအငယ်29မှ30ရှစ်ဘုရားဟေဂျင်းရဲ့ကျမ်းသာပုဂ္ဂိုလ်များအငယ်33မှ30နှင့်ဒါများနဲ့အငယ်32တို့ကအမျိုးမျိုးတရော်ပြောင်းလောင်ကြသည်ပဒခါပွဲတော်လာယူဒလူမျိုးတွေ့မြင်သူတိုင်းကပြောင်းလဲကြသည်သူတငယ်ကိုစိတ်တိုင်းကြိုက်ခဲ့ရကြသည်ဗိမာန်တော်ကိုဖျက်ဆီး၍သုံးရက်တွင်ပြန်ဆောင်မိသူဘယ်နဲ့ရှိသောဟုတရော်ကြသည်အကယ်၍ဖျားဖြစ်လေသူကိုယ်သူကတည်းကမိကားတော်ပေါ်မှာဆင်းပါလာဟုဆိုကြသည်အငယ်37ယေဘဝဟိဂျီနှင့်ကျမ်းတတ်ပုဂ္ဂိုလ်များကလူများကိုကတည်းမိသူကမိမိကိုယ်ကိုဆောင်မကတည်းနိုင်ပါသလားဟုတရော်ကြသည်လောကယူဆနှင့်ပြောင်းပြန်ဖြစ်သည်မိမိကိုယ်ကိုဦးစားပေးသူသည်အခြားသူများကိုကူညီကတည်းခြင်းမပြုနိုင်ပါအငယ်30နှစ်အကယ်ဣတိလဘရင်မေရှိယသခင်မှန်လေကားတိုင်းပေါ်မှာဆင်းခဲ့ပါလားဟုဘာသာရေးခေါင်းဆောင်များကစင်ခေါ်ကြသည်ထို့သောစင်လေးယုံကြည်လိုက်မည်ဟုဆိုကြသည်ထို့သောဖျားစကားမှာယုံကြည်လေတွေ့မြင်ရမည်ဟုဆိုသည်ဒါရီ၃နိုင်ကြာမောင်မိုက်ခြင်းခန်းကြီး15ခန်းက33မှ43အငယ်33နေမှုတဲ့ချိန်မှာ၃နိုင်ကြာအောင်ကဘာမြေတစ်ခုလုံးမောင်မိုက်ကြသွားသည်ကျွန်တော်ရဲ့ပြုတုစရာများသောသခင်ယေရှုသည်ဘုရားသခင်၏အဖြစ်စီခြင်းခံရသည်ဘုရားသခင်၏ဝိညာဉ်ရေးရာဆက်ဆံရင်ခဏပြတ်တောက်ခဲ့သည်လူဝန်တော်အတွေးခေါ်ဖြင့်မန်းဆမရနိုင်မှာကိုယ်တော်ဘုရား၏ဝိညာဉ်သည်ကျွန်တော်တို့ပြည်များအတွက်ပေးရခဲ့သည်အငယ်34ကိုယ်တော်၏ဝေဒနာအစုံနှင့်ကြွေလာဆောင်အော်သည်အကျွန်ုပ်ဘုရားအကျွန်ုပ်ဘုရားအဘဲကြောင့်ကျွန်ုပ်ကိုစွန့်တော်မူသည်နည်းဟုအော်သည်ကိုယ်တော်သည်ကိုယ်တော်တိုင်၌အပြစ်မရှိတော့လဲကျွန်တော်တို့အပြစ်ကိုတည်ပိုးသောအကြောင်းအပြစ်နဲ့ပတ်သက်သည်ထို့ကြောင့်သခင်နှင့်အစသက်ပြတ်တော်သွားသည်ယေရှုသည်လူသားများ၏အပြစ်ဒုစိုက်များအတွက်အဖို့အခအကျဉ်းလည်းပေးဆက်ခဲ့သည်တကားအငယ်35မှ36တချို့ကအေလိယကိုခေါ်နေခြင်းဖြစ်ပြီးစောက်ကြည့်ရဟုဆိုကြသည်လူတစ်ယောက်သည်ကျူယုံထိတ်တွင်ရင်းနှီးချီ၍ရေပုတ်ထဲသို့နှက်ကာကုရောအားလန်းတိုက်သည်အငယ်39ကုရောသည်ကြေလောင်စွာအော်ဟစ်ပြီးနောက်အသက်တော်ချုပ်သွားသည်ကုရောသိခံခြင်းသည်ကုရောရွေးချယ်သောလမ်းစီဖြစ်သည်သင်္ခါရတရားသဘောမဟုတ်အငယ်38ထိုချိန်နှင့်တပြိုင်နက်ပိမှန်တော်ရှိကလကသည်အပေါ်မှအောက်သို့နှချမ်းကွဲသွားသည်ယေရှုသိခံခြင်းသည်ယုံကြည်သူများ၏အခွင့်အလမ်းဖြစ်ကြောင်းပြသသည်ဟေဘဲခန်းကြီး30ခန်းငယ်19မှ22ကြီးမြတ်သောပေါ်ဦးမှပြသခဲ့ပြီးကိုရောနှင့်မဝင်ဖျားသခင်နှင့်နီးစပ်ကြောင်းပြသခြင်းဖြစ်သည်အငယ်39ယောမစစ်တယ်မူမှများသည့်သခင်ယေရှုနှင့်ဖျားသခင်ကတန်းသူမှခံယူနိုင်ကြပါထို့သောမျက်ဝါးထင်တွင်တွေ့မြော်သောအခါယောမတတ်မှုသည်သခင်ယေရှုကဖျားသားတော်စစ်မှန်ကြောင်းဝန်ခံသွားသည်လူသမိုင်းကိုရေးခဲ့သည်မှသိချသည်ထို့သောထိုသူယုံကြည်ခြင်းစစ်မှန်မှုကိုမသိရှိနိုင်အငယ်40မှ43ပြိတ္တထဲတွင်အမျိုးသမီးများလည်းပါသည်အင်းဝင်ကလေးတည်င်းသည်ထိုအမျိုးသမီးများထံသို့လန်းဆန်းပွေဖြားသွားသည်အသက်ပေကြုံတွင်ရှောင်းပုံးနေမိချိန်တွင်ထိုအမျိုးသမီးများသည်သခင်ယေရှုကိုအဘယ်မှယုံကြည်ချစ်ခင်ကြောင်းပြသကြသည်လောကကလည်းနာရီနောက်ဆုံးချိန်သည်နေ၍အုတ်ကိုတို့ပထမဦးသို့ရောက်ရှိသူများဖြစ်သည်နာငယ်ယောသားအုပ်ကိုယ်တွေတချို့ချင်းခန်းကြီး55ခန်းငယ်42မှ49အငယ်40နှစ်ဥပုံနှင့်အကျုံးအဖိတ်နှင့်တောက်ကြနှင့်ရောက်ချပြီးဥပုံနှင့်တွေ့ပြင်ကြဆင်ကြသည်အငယ်43အရိမသဲမျိုးသားယောသားသည်ပိလတ်မင်းထံသို့ဝင်၍ယေရှုလောင်းတော်အားတချို့ခွင့်ပြု၍တောင်းလျှောက်သည်ထိုယောသားသည်ယုံကြည်သူယူရမျိုးသားဖြစ်သည်လွတ်တော်အမတ်မင်းအဖွဲ့ဝင်လည်းဖြစ်ပုံရသည်အငယ်44မှ45ပိလတ်မင်းသည်ယေရှုသေပြီးကြောင်းမယုံကြည်နိုင်တမူမှအမန္တကသေပြီးကြောင်းအတူပြုပြီးသောအခါယောသားအလောင်းတော်ကိုတချို့ခွင့်ပြုလာသည်အငယ်46ကိုရောအားချစ်ခင်ကြည်ညိုသောယောသားနီကောဒင်လည်းပါသည်ယောဟန်19ခန်း38မှ39သည်အလောင်းတော်အားပိတ်ချောပြီးရစ်ပတ်ပြီးနောက်သူ့တပ်ပြစ်စင်ထားသောအုပ်ကိုတက်ထဲသို့တချို့လိုက်သည်ထိုအုပ်ကိုသည်ထွင်းထုတ်ထားသောကြောက်ဆောင်အခန်းငယ်ဖြစ်သည်အုပ်ကိုအပေါ်ဝါကိုလည်းပုံစံကျကျထွင်းထားသောကြောက်ဖြာဖြင့်ပိတ်ဆို့ထားသည်အငယ်59အလောင်းတော်တချို့သည်ကိုမာရီနှစ်ယောက်ကလည်းမြင်ကြသည်ထိုအမျိုးသမီးများ၏ကြောင်းရွံ့တုန်လှုပ်ခြင်းမရှိပုံနှင့်ရေးရံခြင်းမရှိပုံတို့သည်လေးစားလောက်ပေသည်ယနေ့ခေတ်ကာလတာနာပြုရာတွင်အမျိုးသမီးအများပြားတွေ့ရသည်အမျိုးသားများဗမာပုံအောင်နေကြသည်လဲ